အောင်ပန်းမြို့လေးဟာကစားမုံးလာရောက်တိုင်းတနိုင်ငံလုံးတိကျတဲ့မီးဗုံးပြန်ပွဲတော်ကျင်းပရာတောင်ကြီးမြို့နဲ့တိတ်မဝေးလာပါဘူးအောင်ပန်းမြို့ရဲ့နှစ်90ပြည့်မြို့လုံးကျုပ်ကထိန်ပွဲကျင်းပတဲ့မှာတော့ဒေသခံတွေဟာစေတနာအပြည့်နဲ့အိတ်သွန်ဖာမောက်လှူဒန်းခဲ့ကြပါတယ်တစ်နှစ်ထက်တစ်နှစ်လူဦးရေပိုများလာတဲ့အောင်ပန်းမြို့ဟာလူငယ်တွေအပျော်လွန်အရက်သေးစားတောက်စားပြီးရအိုးဖောက်တာတွေပြဿနာတွေမဖြစ်စေဖို့လဲဗဒေသာပင်ပြိုင်ပွဲကိုလှုပ်ဆောင်ကြတာဖြစ်ပါတယ်အခုတော့ဗဒေသာပင်မြို့တော်အဖြစ်အများကအသိမှတ်ပြုလာကြပါပြီအဓိကရွယ်လာတော့ကျွန်တော်တို့အရက်တေသာတောက်စားမှုတွေနည်းသွားအောင်နောက်ပြီးတော့မှပျောက်ဝဲဖောက်တဲ့ကိစ္စတွေနည်းပါသွားအောင်ပြီးတော့ရန်ဖြစ်လာတဲ့ကိစ္စတွေနည်းပါသွားအောင်အဲ့ဒီသုံးချက်တည်းကိုအခြေခံပြီးတော့မှဒီပြိုင်ပွဲကိုလုပ်ပေးရတဲ့အရေးချက်ဖြစ်ပါတယ်သမူရလို့တပဲလူတို့ရှမ်းတူတောင်တူတူနေရလို့ဆိုတဲ့စကားနဲ့အညီကျွန်တော်တို့ရှမ်းပြည်မှာဆိုလို့ရှိရင်တောင်ကြီးမြို့ဟာပြိသာပင်ဟောတောင်ကြီးမြို့ဟာမြို့ဝန်ပြန်ပွဲဆိုတာတနင်္ဂနွေလုံးချင်ရှားတယ်နော်တည်ဦးလေးဆိုလည်းမြို့ဝန်ပြန်ပွဲဆိုတာချင်ရှားတယ်ကျွန်တော်တို့အောင်မန်းကတော့ပြိသာပင်ပွဲတော်ဆိုတာတော့ချင်ရှားသာပြုလာပြီဒါကိုကျွန်တော်တို့အောင်မန်းသူအောင်မန်းသားတွေကနေပြီးတော့ပြိသာပင်ပွဲဒီချက်မြင့်တက်လာအောင်ကျွန်တော်တို့စောင့်ဆောင်အောင်ပေးရမယ်တာဝန်တွေကျွန်တော်တို့ရှိသေးပါလားဆိုတဲ့အသည့်တွေကျွန်တော်တို့သိထားပါတယ်အောင်ပန်းမြို့မှာဒီနေ့တိုင်းရင်းသားတွေအများစုနေထိုင်ပြီးတောင်ယိုဗမာပအုပ်ပလောင်စတဲ့လူမျိုးစုတွေစုပေါင်းနေထိုင်ကြပါတယ်။ပြီးခဲ့တဲ့နှစ်ကကထိန်ပွဲမှာဆိုရင်ဆိုင်ကယ်တွေကားတွေလှူဒန်းကြတဲ့အထိဒေသခံတွေကရရောကြတာကိုတွေ့ရပါတယ်။တစ်နှစ်ထက်တစ်နှစ်ကထိန်ပွဲပုံမစီကားလာဖို့လှုပ်ဆောင်နေကြတဲ့ဒေသခံတွေကလည်းတောင်ကြီးတစောင်းနိုင်လူမျိုးသူတို့မျိုးလေးမှလာရောက်ပါဝင်ဆင်နွှဲကြဖို့ဖိတ်ခေါ်ခဲ့ပါတယ်။ဒီခေတ်ကဆိုကျွန်တော်ကားတွေဆိုင်ကယ်တွေအစကျွန်တော်လူတန်းလာတာကြီးရှိပါတယ်ဒီတနေ့မှာဆိုလို့ရှိရင်လည်းနှစ်ဖွဲ့သုံးဖွဲ့စုပြီးတော့တကယ်တံခိုးကြီးတကယ်လူတဲ့ဟာကိုပို့ပြီးတော့သုံးလာပြရပါတယ်တောင်ကြီးကမြို့မြတ်မြို့ဆိုလို့ရှိရင်ဘရီဒါအောင်မန်းဘရီဒါပင်မြို့လို့ကျွန်တော်တော့သင်စားပြီးတော့ကျွန်တော်ပြောချင်ပါတယ်ဒါဆိုမြို့အတိုင်းသားအနေနဲ့ထွက်လာတဲ့ဘရီဒါပင်နေပြီးရင်သူတို့ရဲ့ထိန်းသိမ်းမှုယူရလေးတွေအားလုံးလာပြီးတော့လာလဲပါလို့လာပြီးတော့လေ့လာလဲပါပြီးမတူညီတဲ့ဒေသနာဘူးသူကြတဲ့အပြင်ကျွန်တော်အများကြီးရပါမယ်အဖိန်နေညာကြရင်ကျွန်တော်ပရိသတ်ပင်လဲတယ်အဲ့ပရိသတ်ပင်မှာဆိုလို့ရှိရင်ကျွန်တော်မီးအလားလေးတွေဆင်ပြီးတော့လဲတယ်နေလေလာသည့်နေဆိုလို့ရှိရင်တော့ကျွန်တော်ကကျောင်းအပ်ပွဲပေါ့နော်ကျောင်းကိုတခါတည်းဟိုတမျိုးလုံးလဲပတ်ပြီးတော့မှစီရတယ်ကျွန်တော်တို့တင်မပါဘူးမြန်မာနိုင်ငံသူငါသားအားလုံးလာပြီးတော့လေးလာလဲပါလာပြီးတော့ပျော်လဲပါကျွန်ပါဝင်ဖြစ်နိုင်ကိုယ်တိုင်ကိုကြပါဝင်ဆင်နွှဲလဲပါလို့ဖိတ်ခေါ်ပါတယ်နေ90လဲပြည်သွားပြီပေါ့ဒါဆစ်ဆက်ပြီးတော့လဲကျွန်တော်တို့အောင်မမရှိတဲ့လက်ဆင်ကလူငယ်တွေတဖြည်းဖြည်းမွေးထုတ်ပြီးတော့မှအာဒီတဲ့ကောင်းအောင်ကျူးစားသွားမှာပေါ့တနေ့တနေ့လေးတွေကောင်းအောင်တော့ကျူးစားမျိုးလုပ်ထားတာပေါ့နောက်နေ့နောက်နေ့ဆိုလည်းဒီဆက်တိတ်ပေါ့နော်ဒီအနေ50 50နေ85နေမြောက်အထိလောက်နေ့တရတဲ့အောင်နော်ကောင်းအောင်လုပ်မှာပေါ့